နိုင်ငံသမိုင်းမှာကျဲလောင်တဲ့အတံများထင်ရမှု၈ဆင့်ရည်ရွယ်တဲ့နှစ်နှစ်နှီးပါးကြာလုပ်ငန်းစဉ်အပြီးချီလီမဲဆန္ဒရှင်များသည်စက်တင်ဘာလ၄ရက်နေ့မှာကျင်းပတဲ့လူထုဆန္ဒခံယူပွဲတွင်လက်ဝဲရိတ်နှင့်ဖွဲ့စည်းပုံအခြေခံဥပဒေသစ်အစိုးပြုချက်ကိုတခဲနဲ့ပယ်ချခဲ့ကြကြောင်း CNN သတင်းရသိရပါတယ်။မဲအားလုံးနှီးပါးရည်ရွယ်ပြီးချိန်မှာတော့မဲဆန္ဒရှင်62ရာခိုင်နှုန်းကအစိုးပြုချက်ကိုပယ်ချခဲ့ကြပြီးထောက်ခံမဲ38ရာခိုင်နှုန်းသာရခဲ့ကြောင်းချီလီရွေးကောက်ပွဲကော်မရှင်ကကြေညာခဲ့ပါတယ်။လဝဲတမနာဂါဗရီယယ်ဘော်ရီယယ်ထောက်ခံမှုရရှိထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေသစ်အစိုးပြုချက်ထဲတွင်လူမျိုးရေးဆိုင်ရာခွင့်ရမျှကိုတိတိတတ်တတ်သုံးမြင့်ပေးမယ်ပုံမှန်388ကိုထည့်သွင်းရေးဆွဲထားပါတယ်။အဆိုပါပုံမှန်အရတဘောပတ်ဝန်းကျင်အရေးစိမင်းများကိုတင်းကျပ်သွားမှာဖြစ်ပြီးလူမှုဖွလုံရေးအစီအစဉ်များတို့အစိုးရကိုပုံမှန်ကျေပြန့်စွာတာဝန်ပေးရမယ်လို့သိရပါတယ်။ကြားမှဒန်းလူညီမကြီးအပြေအဝဖြစ်စေမယ့်အာမခံချက်နဲ့ဌာနေတိုင်းရင်းသားကိုယ်စားလှယ်များတို့တက်မှတ်ထားတဲ့လွှတ်တော်အမှတ်နေရာများကိုလည်းအဆိုပါအစိုးပြုချက်အသစ်တွင်ထည့်သွင်းထားပါတယ်။အဆိုပါအချက်များကိုဆန္ဒခံယူပွဲကျင်းပတဲ့အခါဆန်ဒီယာဂိုမြို့တော်နဲ့အခြားမြို့ပြဧရိယာများအပါအဝင်ချီလီမဲဆန္ဒနဲ့အားလုံးတို့မှာပယ်ချခြင်းခံခဲ့ရပါတယ်။ယမန်နစ်ဒီဇင်ဘာလချီလီတမလရွေးကောက်ပွဲမှာတော့မဲဆန္ဒရှင်များကဘော်ရစ်ကိုတခဲနဲ့ထောက်ခံပြီးမဲပေးခဲ့ကြပါတယ်။စက်တင်ဘာလ၄ရက်နေ့ကလူထုဆန္ဒခံယူပွဲမဲယုံများပိတ်ပြီးနောက်တိုင်းပြည်လိုဓာတ်ရဲထုတ်လွှင့်တဲ့ရုပ်တံမေးခွန်းမှာဘော်ရစ်ကယခုခြေဥ့အဆိုပြုချက်ရှုံးနိမ့်မှုကိုတုံ့ပြန်ပြောကြားခဲ့ပါတယ်။ဒီကနေ့မှဆိုရင်ချီလီပြည်သူတွေဟာသူတို့တဘောအတိုင်းကြဲကြဲလောက်လောက်နဲ့ပြပြတတပြတာခဲ့ကြပါတယ်လို့ဘော်ရစ်ကပြောကြားခဲ့ပါတယ်။သူတို့ကကျွန်တော်တို့ကိုအချက်နှစ်ချက်ထုတ်ပြတယ်ဗျာ။ပထမတစ်ချက်ကသူတို့ရဲ့ဒီမိုကရေစီကိုတန်ဖိုးထားမြန်နိုးကြတယ်ဆိုတာပါ။နောက်ပြီးဒုတိယအချက်ကတော့ချီလီပြည်သူတွေဟာအစိုးပြုထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုမကျင့်တဲ့အတွက်ပယ်ချဖို့ပြပြတတဆုံးရခဲ့တာဖြစ်ပါတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။စက်တင်ဘာလ၄ရက်နေ့တွင်ဆန်ဒီယာဂိုမြို့မှာလှုပ်ရှားမှုပုံရိပ်များတွေဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့တိမ်ဝှေ့နှံနေတဲ့ခန်းစားချက်များကိုထင်ရခဲ့ကြပြီးအချို့ကတော့မဲခွဲဆုံးဖြတ်ကြတဲ့တင်းကိုကြိုးစိုးဂုဏ်ပြုခဲ့ကြပါတယ်။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေမှာ1983ခုနှစ်မှာ1990ပြည့်နှစ်ထိချီလီနိုင်ငံကိုဖိနှိပ်ချုပ်ချယ်ပြီးကျန်းသာစွာအုပ်ချုပ်ခဲ့တဲ့အော်ဂတ်စတိုပီနိုချေဆိုရလက်ထက်မှာရေးဆွဲခဲ့ခြင်းဖြစ်ပါတယ်။